ကမ္ဘာ့ဘလောက်ပေါ်လုံးပြိုင်ပွဲမကျင်းပခင်နဲ့ကျင်းပနေတဲ့ကာလတွေတွင် VOE မြန်မာပိုင်း TV စီစဉ်ကနေပြီးတော့ Washington မြို့တော်နေ DC United အသင်းရဲ့ဘောလုံးတင်နှန်းကြောင့်မှတင် जा ပြတ်တနေတဲ့ဘောလုံးကန်ဒီတင်နှန်းကပို့ချချက်တွေကိုအပတ်စဉ်အစီအစဉ်ဖြစ်ကိုရန်နိုင်ကဗိုလ်ထူးနေတွေမှာတင်ဆက်နေပါတယ်။ DC United Soccer Academy ရဲ့ပို့ချချက်တတိယပိုင်းကိုအခုရှုစားနေပါပြီခင်ဗျာ။I'm going to start first the exercise. It's a small thing like warming up. ဒီတော့မှာပထမဆုံးစမှာကတော့ကျွန်တော်ဘောလုံးနဲ့သွေးပူလုပ်မှာပါ။နောက်ပိုင်းမှာတော့ဘောလုံးဖမ်းတာတွေလူပေးတာတွေလှုပ်သွားဖို့ရှိပါတယ်။ you need to have a little ဒီဖနက်စီးတာကိုလည်းပြောတင်ပါဖနက်စီးတဲ့နေရာမှာကိုယ်နဲ့ fit တင်ကြဖို့ကိုယ်နဲ့တော်တဲ့ဖနက်ဖြစ်ဖို့လိုပါတယ်ဖနက်ကကြီးနေတယ်ဆိုရင်ကန်လို့ရမှာမဟုတ်ပါဘူးကိုယ့်ရဲ့ခြေထောက်နဲ့အတီးလောက်ဖြစ်ဖို့လိုပါတယ်ဒါအားလုံးလည်းသိပါတယ်ဒီဟာစားပြီးတော့ဘောလုံးအခြေခံလေ့ကျင့်ခန်းတွေစပါမယ်ပထမဆုံးတော့ဘောလုံးကိုကိုယ့်ရဲ့ခြေထောက်နှစ်ဖက်ကြားမှာဘယ်ညာဘယ်ညာကစားပြီးရှေ့ကိုဆွဲသွားမယ်ပြီးရင်အဲ့ဒီအတိုင်းနောက်ပြန်ဆွဲလာမယ်ဝိပုကိုနည်းနည်းလေးကြာကြာလှုပ်မယ်အဖြစ်အမှန်လာပြီဆိုရင်တော့အဲ့ဒါကိုခက်မြန်မြန်လေးလုပ်မယ်။နောက်ပြီးတော့ခက်ရှိရှိကြောင်းပြီးတော့လုပ်မယ်။ဒါကဘာလဲဆိုတော့ဘောလုံးကိုလိုးတလိုထိန်းနိုင်မှုပါ။နောက်ပြီးတော့နောက်တစ်ခုကဘောလုံးကိုခြေပွားနဲ့ဘောကနေအခုလိုဆွဲတာပါ။ဘောလုံးကိုကောင်းကောင်းနိုင်ပြီဆိုရင်တော့ကိုလိုချင်သလိုလုပ်လို့ရတယ်။ဘောကွန်ထရိုးကောင်းခြင်းရင်တော့ဘောလုံးနဲ့အမြဲထိနေဖို့လိုတယ်။နောက်တစ်ခုကတော့ဘောလုံးကိုတော့ပြီးဆွဲတာပါ။ဘယ်ညာတော့ပြီးတော့ယူသွားမယ်။ပြီးရင်ပြန်လှည့်လာမယ်။အခုတစ်ခါဘောလုံးကိုဆွဲမယ်။ပြီးရင်ပြန်လှည့်မယ်။ပြန်လဲတဲ့အခါမှာညာဘက်နဲ့ဆွဲရင်ပထမတစ်ခေါက်ကိုဘယ်ဘက်ခြေထောက်အတွင်းနဲ့ပြန်ခေါက်ပြီးလှည့်မယ်။နောက်တစ်ခါလှည့်တဲ့အခါကျတော့မှညာခြေအပြင်ဘက်နဲ့ပြန်လှည့်မယ်။အဲ့ဒါပြီးရင်တော့ဘယ်ဘက်ခြေထောက်နဲ့ပြောင်းပြီးဆွဲမယ်။တစ်ဖက်ကိုနှစ်ခေါက်စီလုပ်မယ်။အခုတစ်ခါတော့ဘောလုံးကိုဆွဲမယ်ပြန်လဲတဲ့အခါမှာဆွဲတဲ့ခြေထောက်ရဲ့ပြင်ဘက်နဲ့ပဲအခုလိုပြန်လဲမယ် This and this Now over there we going to start okay you have the ball ဒီကကျွန်တော်တို့လုံမှာကဘောလုံးကိုဖမ်းမယ်ပြီးရင်ပေးမယ်ဒါကိုလှုပ်သွားမှာပါဘောလုံးပေးတဲ့အခါမှာကိုပေးခြင်းတဲ့နေရာကိုပေးခြင်းတဲ့သူကိုအနေတော်လေးပေးနိုင်ဖို့ပါပေးတဲ့အခါမှာတိတ်ပြင်းလို့လည်းမရဘူးတိတ်ပြော့နေလို့လည်းမရဘူးဒါပေမဲ့ခက်ပြင်းပြင်းပေးမယ်ဆိုရင်တော့ပေးလို့ရတယ်ဘာလို့လဲဆိုတော့နောက်ပိုင်းမှာကျွမ်းသွားပြီဆိုရင်ဘလောက်ပဲပြင်းပြင်းဘောလုံးကိုထိန်းလို့ရတယ် tools a normal pass when you pass the ball ဘောလုံးပေးရတယ်မှာနီးစနစ်တရားအမျိုးမျိုးပါပုံမှန်ပေးတာမျိုးဆယ်ကိုက်လောက်အတွင်းမှာပေးတာကြတော့ခြေခွင်နဲ့အခုလို inside foot ဘောလုံးကိုအတင်းရဲ့ခြေထောက်ထဲမှာထိန်းထားဖို့တယောက်နဲ့တယောက်အပေးရေလုတဲ့အခါမျိုးမှာဒါမျိုးလေးပေးပြီးတသားသွားတာပို့ပြီးတေးကြတယ် this is the inside foot this is a normal pass that he received it inside foot like the ball and or when you want a different long ball it's a normal way you ပြီးတော့မယ်ဆိုတော့အများသောအားဖြင့်အခုလိုခြေကုန်နဲ့ကံပြီးပြေးကြတယ်နောက်တန်းကနေရှေ့ကိုတင်ပြီးတာကိုရှေ့ကို cross တင်ပြီးတာလေနောက်ပြီးတော့တစ်ဖက်နောက်တန်းကိုကြော်ပြီးတော့ချပြီးတာမျိုးပေါ့လေအဲ့လိုဆိုရင်တော့ဘောလုံးကိုခြေကုန်နဲ့ကံပြီးတော့တင်ပြေးကြတယ်ဒီဒီဘတ်အတွက်ကတော့ဒီလောက်ပါပဲ။နောက်သတင်းဘတ်တွေကြာမှပြန်ပြီးတော့ဆုံကြပါမယ်။ This is the end of the session. Hopefully you guys enjoyed it and I'll see you next time.